ပါတယ်လို့မျိုးဘလိုကောင်းလဲကျင်နာတက်တဲ့ယောက်ျားလေးဆိုကြိုက်ပါတယ်ဒီလေးငယ်ငယ်မှာပဲဘလိုကောင်းလဲမိန်းကလေးဆိုတာသိရတဲ့အတိုင်းပဲလေတော့အရင်ပေါ်ပေါ်တင်းတင်းလေးဒါပြပြလို့ကတိတ်မကောင်းသိရမလားကိုဒီတယောက်နဲ့လည်းတွဲလိုက်ပြန်ပြီပြင်ပြပြန်ပြီဟိုတယောက်နဲ့တွဲပြန်ပြီပြပြန်ပြီဆိုမကောင်းလေအဲခါကျကိုတကယ်ယူမဲတကယ်လက်ထပ်ပြီဆိုတော့ဒါအကုန်လုံးဒါပြပြမှာပါအပလားဆိုပါပါတတိညင်ညင်ပဲဒါမှဟိုဘယ်လိုကုန်းလဲဘယ်သမီးစားမဆိုပေါ့နော်ရံဖြစ်တဲ့အဟာမျိုးလည်းရှိရပဲဒီလိုပဲတယောက်တယောက်တက်လိုက်ချစ်လိုက်ဒီလိုပဲပေါ့ဘာပဲဖြစ်ဖြစ်ပေါ့နော်ဒီ relationship တခုမှာအဲတွဲလာပြီးစပြီးမှကိုကဒီလူနဲ့အပျော်ဆုံးတော့ဒါတမျိုးပေါ့နော်အွန်သူလည်းအပျော်ကိုလည်းအပျော်ဆုံးတော့တမျိုးပေါ့အဲတကယ်လို့မှတွဲလာလို့ကိုနဲ့လည်းအဆင်ပြေတယ်ဒီ main ကလေးဒီယောက်ျားလေးကကိုနဲ့လည်းအဆင်ပြေတယ်နောက်ပြီးတော့နှစ်တည်းပေါ့နော်တစ်နှစ်ကြာကြာလောက်စဖြစ်လာပြီးဆိုလို့ရှိရင်တော့ဒါလက်ထပ်ဖို့စဉ်းစားစင်နေပေါ့နော်လက်ထပ်ဖို့ဆိုရယ်လက်ထပ်တာလက်မထပ်တာနောက်တစ်ပိုင်းဒါမှဒီမိန်းကလေးနဲ့ရရှိသွားဖို့ plan ဆိုတာယောက်ျားလေးဘက်ကနေစဆွဲကိုဆွဲရမှာဘာလို့လဲဆိုတော့ဘယ်မိန်းမမဆိုဟဲ့ငါ့ကိုယူပါဟဲ့ငါကတော့ဒီလိုလုပ်ချင်တယ်ဟိုလိုဘယ်မိန်းမမထုတ်မပြောဟိုယောက်ျားလေးဘက်ကအလိုက်တသိလုပ်ပေးတာကိုပဲဒါလိုချင်ကြတာပေါ့နော်အဲယောက်ျားလေးဘက်ကအလိုက်တသိလုပ်ပေးလို့ဒါမိန်းကလေးကမယူချင်သေးဘူးနေအောင်မယ်ဆိုရင်တော့ဒါနှစ်ဦးသဘောတူဆန်တာပေါ့နော်ဆိုတော့အဲမိန်းကလေးဘက်ကပဲဒါကိုကတော့မိန်းကလေးဖြစ်တဲ့ကြောင့်ပြောချင်တာပေါ့နော်အဲ့တော့ဘယ်ယောက်ျားလေးမဆိုကိုနဲ့တစ်နှစ်ကျော်လောက်စတွဲလာပြီဆိုရင်ဒီကလေးရဲ့နောက်ပိုင်းသွားမဲ့ plan လေးတွေကိုချိုးပြီးတော့မှအစီအစဉ်ချထားတဲ့ ਨੇ 4-5 နှစ်ပေါ့နော်အလားလောက်ကြာလို့ရှိရင်တော့ဒါယူသင့်နေတဲ့မှာပါပြီးတော့ထင်ပါတယ်။ဘာလို့ဆိုတော့ကိုယ့်ရဲ့ဒီပဝန်းချင်းမှာကိုယ်တငယ်ချင်းတွေထဲမှာရှိတယ်။အဲ6နှစ်9နှစ်10နှစ်ဆိုရင်ဒါတငယ်ချင်းလို့အရန်ဖြစ်သွားပြီးတော့ဟိုဘယ်လိုခေါ်မလဲ။နင်လည်းနောက်တယောက်တွဲချင်းတွဲငါလည်းနောက်တယောက်တွဲချင်းပဲ။နင်ကလည်းပြန်တွဲချင်းလည်းတွဲမယ်အဲ့လိုအမျိုးစုံရှိတယ်။အဲပြီးတော့ဘာဖြစ်လဲဆိုတော့ပြတ်သွားကြတာပဲလေ။အဲ့လိုမျိုးကြီးဆိုတော့အဆင်မပြေမကောင်းပေါ့နော်။ဖြစ်ဆိုတာချစ်နေဖို့ပဲလိုပါတယ်။အော်အရန်ပါရဲ့အရန်ချစ်တက်တယ်နောက်ပြီးတော့အရန်ကြီးစိုက်တာခံကျင်တယ်ကိုကိုရင်းလည်းအရန်ကြီးစိုက်တက်တယ်တွေ့ခဲ့ဘူးလားဆိုတော့အတွေ့တာတော့မတွေ့ခဲ့ဘူးပေါ့နော်ဒါမတွေ့ခဲ့ဘူးဆိုရင်ရေစားဟောင်းနေရလာတက်မလားမသိဘူးဆိုတော့ကို့ပေါ်မှာတကယ်ကြီးစိုက်တဲ့လူကကြတော့လေဟိုကိုဘလိုပဲဖြစ်နေဖြစ်နေကို့မှာအားနေချက်ပေါ့နော်အဓိကကို့ရဲ့အားသာချက်တွေကိုကြီးစိုက်တာတဲ့ကို့ရဲ့အားနေချက်လေးတွေကိုကြီးစိုက်ပေးတဲ့လူမှကို့တကယ်ချစ်တယ်လို့ခေါ်တယ်အဲ့လိုလူမျိုးကလည်းအရန်ရှားပါတယ်ဖြစ်ဖူးတယ်ဖြစ်ဖူးရဆိုတာလေအဲ့လိုမျိုးပေါ့နော်2 နှစ်လောက်ကိုအဲ့လူတယောက်ကိုလေမေ့လို့မရအောင်မေ့လို့မရအောင်ဆိုတာဟိုသူ့ကိုချစ်လို့မဟုတ်ဘူးဒါပေမဲ့ तू ကကို့ပေါ်မှာကွာကိုကအကောင်းနေပါရဲ့နဲ့ကို့ပေါ်မှာတစ္ဆာဖောက်ပြီးကို့ပေါ်မှာအဲ့လိုမျိုးဟိုဖောက်ပြန်သွားတာပေါ့နော်အဲဖောက်ပြန်သွားရတဲ့အတွက်ဘာဖြစ်လို့ငါ့ကိုအဲ့လိုလုပ်ရရလဲဆိုတော့စိတ်နဲ့နာချီပြီးတော့နာချီပြီးတော့ပေါ့နော်2 နှစ်လောက်ကိုအဲ့လိုလူလဲခံစားဝင်လူလဲခံစားဝင်ဆိုတော့အဲ့လူတယောက်ကိုအရန်ချစ်နေရမဟုတ်တော့2 နှစ်လောက်ကိုကို့ကိုချိုးချိုးစားစားနဲ့နေရဒါပေမဲ့ကိုနည်းနည်းဘယ်လိုကောင်နေရာတစ်ခုလောက်ရလာတဲ့အချိန်မှာသူကိုနောက်ပြန်ချင်းကတ်လာတယ်။အဲ့အချိန်မျိုးမှာကိုကသူ့ပုံမှာပြန်ပြီးတော့ကောင်းကောင်းဟိုနင်ကပုံမှာဘာလို့ဒီလိုလုပ်ခဲ့ရလဲဆိုတော့အဲ့လိုအထက်စီးကနေပြန်ပြောနိုင်လိုက်ပြောနော်။အဲ့လိုအချိန်မှာတော့အရင်အဲ့အချိန်မှာအဲ့လူတယောက်လောကမေ့သွားတယ်။အဲ့လူတယောက်ဒီဘာမှမဟုတ်တော့အဲ့လိုမပြောနိုင်ခင်အချိန်မှာတော့အရင်ခံစားရတယ်။ငါ့ကိုဘာလို့လုပ်တာလဲပေါ့နော်။အဲ့လိုမျိုးကိုကို suicide လုပ်တဲ့အထီးတော့တိတ်မာရွေးရမဆက်ချစ်တာချစ်တတ်တယ်ဒါပေမဲ့ဟိုဘဝနဲ့ဟိုအုံနောက်နဲ့နှလုံးသားနဲ့ ਆ လေတွဲထားလို့မရဘူးဒီခါလေးမှာအဲ့လိုတွဲထားလိုက်လို့ရှိရင်ဘာဖြစ်လဲဆိုတော့ဟိုမဖြစ်တင်တာရေပေါ့နော်အခု suicide လုပ်တာတို့ကိုကိုလက်နဲ့ဓာိုင်းနဲ့တီးရလို့အဲ့မျိုးဖြစ်တတ်တယ်တကယ်တမ်းကြောက်ရှင်နှလုံးသားကြီးပဲရမ်းခံစားလို့မရဘူးအုံနောက်ကလည်းတခါလေးကျရင်တွေးပေးရတယ်ဒါ main ကလေးတွေပေါ့နော်သူသဖြင့် main ကလေးတွေကယောက်ျားတယောက်ဖြစ်ဘသူပဲဖြစ်အရန်ချစ်သွားပြီဆိုလို့ရှိရင်ဘာမှမမြင်တော့အဲ့ဒီဟာလေးကိုဒါခွဲတတ်ဖို့လိုရပေါ့နော်ကျော်တယ်ဟိုကိုရီးယားအရင် K-pop လွှမ်းမှုလို့လားမသိဘူးเนาะမိန်းကလေးဘက်ကနေပြီးတော့လက်ထပ်ခွင့်တောင်းဘာပဲဖြစ်ဖြစ်ပါဘယ်လိုခေါ်မလဲ relationship တစ်ခုမှာယောက်ျားလေးမှမိန်းကလေးမှမဟုတ်ဘူးဒါဟိုမြန်မာနိုင်ငံအယူအယဆိုလို့ရှင်တော့ဒါယောက်ျားလေးဘက်ကနေပြီးတော့လှုပ်တင်တယ်လို့တော့ထင်တာပေါ့เนาะဒါပေမဲ့ open type ပေါ့เนาะမိန်းကလေးနဲ့ယောက်ျားလေးနဲ့အမွှေးနှောက်ပေါ့เนาะအရင်ဟို open ဖြစ်တယ်ဆိုလို့ရှင်တော့ဘသူဘက်ကလက်ထပ်ခွင့်တောင်းတာပေါ့เนาะအဓိကတော့နှစ်ဦးသဘောတူနဲ့ဟိုရွှေလက်တွဲမြဲဖို့ပါပဲဟာပေါ့နော်အပြင်မှာဆိုရင်တော့တာမန်ပဲယောက်ျားလေးမဆိုမချွဲတတ်ဘူးကိုချစ်သူဆိုရင်တော့ရမ်းချွဲတယ်အာနူးချောင်းကျော်ပေါ့အာနူးချောင်းကျော်လို့ချွဲတတ်တယ်ကိုချစ်သူဆိုတော့အမှုရကျတော့သင်စရာမလိုဘူးအဲ့လိုမျိုးဆိုသင်စရာမိန်းကလေးတွေမချွဲတတ်ဘူးဆိုတော့အလကယောက်ျားလေးတွေမရူတတ်ဘူးဆိုတော့လည်းအလကကိုချစ်တယ်ဆိုလို့ရှင်ကိုချစ်တဲ့သူနဲ့ပတ်သက်လာရင်အကုန်လုံးတတ်တယ်ဒါဆိုကိုကိုလားမောင်လေးလားဆိုတော့ကိုမောင်လေးပေါ့အဲ့ပါအလိုအသက်လည်းအရန်ကြီးလည်းမကြီးချင်ဘူးအသက်အရန်ကြီးလို့ရှိရင်လည်းကို့အရန်ချုပ်ကြိုင်လေအရန်ငယ်ရင်လည်းကို့အလိုလိုက်ရတယ်အဲ့တော့ဟိုမတိမ်မြင်းလောက်လေးပဲကောင်းတယ်တကယ်တွင်